သားတို့တာလီကြွမှုထားပါရှိပါအင်းနေရောခိုင်တက်ဂရိုက်ထုံးသုံးဟိုက်ဆိုင်စီလေခုနိုင်ဝါကောလာဆန်တရာခရိုင်းနဲ့2020နှစ်ခုနိုင်ဂျူလလာနဲ့ဆေးရှာရကတာဘလီနေအာဂန်ဘစ်ဇစ်မီဒီယာဤမော်ဒဘတ်တရာအစီအစဉ်ကိုစားတောင်ထုံးလုံးတောင်ဆက်ပြီးလာဖို့ဖိုက်ပါရယ်အင်းနေစီစဉ်မှာအစီအစဉ်မူအပိုင်းအကျွမ်းရှောင်းတွင်ယောဂတာဝန်ယူပြီးခင်ကိုတရားုံနဲ့မဆိုင်တဲ့ယောဂတဒောင်းတွေကိုပရော်ပရာပြီးထားပါရယ်အခုနောက်ထောင်ခဲ့ဖို့တဒောင်းတွေကတော့ခါရသေးတော်မျိုးနေကရာတချို့မှာလဲရင်ရှင်စိုက်ကိုစီတက်ကတက်ဆွေထားလို့ဒေသခံဒီအင်မပရင်နေသိဆိုရတဲ့တောင်းမြန်မာပြည်မှာစိုက်ကိုစီကမီဒိုင်ဖရစီခါတွေနေအိမ်နဲ့အဆောင်အုံစွာနှိုက်သုံးရှိထိုလ်ကျော်ဟီလာဆိုရတဲ့တောင်းနဲ့ပါကစ္စတန်ဤပိသောပြည်သူတွေကိုတရုတ်နိုင်ငံကဒုတိယကယ်ကူညီပြီးဆိုရတဲ့တောင်းတွေအပါအဝင်ပေတော့ဒေသရောင်းတောင်းနိုင်ငံတကာတောင်းနဲ့အောက်ဆက်တောင်းတွေကိုတောင်းဆက်ပြီးလာဖို့ဖိုက်ပါရယ်ပထမအဆုံးအနေနဲ့ကိုတညာဦးပြောပြထားတဲ့ပေရောင်းဒေသရောင်းတောင်းတွေကိုနောက်ထပ်အပ်ဖိုက်ပါရယ်သားလီဇောမိုထားပါပါရသီတော်မွနင်ကရာဒရှုံမှာလိုင်းရင်ရှင်ဒီဆိုင်းကောင်စီတဲကတက်ဆစ်ထားလို့ဒေသခံဒီအင်မပရန်နိုင်သိဆိုတဲ့တောင်းကိုအယံဆုံးတန်စာပြချင်ပါရီရသီတော်မွနင်ကရာဒရှုံမှာလိုင်းရင်ရှင်ဒီဆိုင်းကောင်စီတဲကတက်ဆစ်ထားလို့ထော်ပရီတင်းဆောင်နေရတဲ့ဒေသခံဒီအနေနဲ့နေရဲမပရန်ဝန်ခဲ့သီးပဲအခါတွင်းနေကြရတယ်လို့သိရပါရီဆိုင်းကောင်စီတက်စော်ဇူလိုင်ဆေးရှာရနေကပရရှောက်ဂရီဘရွန်ခေါန်နဲ့အလီရာရှီတီကိုလာနာအပရစ်ဆုံနဲ့ဝန်အောင်လာလို့ဒေသခံတထောက်ကျော်လောက်သောအနိမ့်တော်တော်ကရော်တီတို့ထော်ပရီတင်းဆောင်နေကြရသောဖိုက်ပါရင်လိုင်းမှာယွန်ဆိုင်ကုန်စီတဲသောရော်တီကထော်လာခကလေးရော်နာကလန်တီမှာ380နဲ့ဗန်ဂါဒီလုတ်ပြအခိုင်အမာစခန်းရှားထားရလို့ဒေသခံတီကပရော်ပါရင်ယွန်အပရောင်ကွန်ခွားတဲ့ဂျူလိုက်ဆေးရှားနေကလေးရသီတော်မွန်းနဲ့အရှင်မောက်ရေကောကပြေလုံးရှမ်းသာဖုန်ကြီးကျောက်ဆိုင်ပရှောက်စခန်းမှာဆိုင်ကုန်စီတဲဖုန်အောင်ခရော့စီလောက်ရင်ဝန်ရောင်းတဲဆွေးနေထိုင်နေရတော့ဆိုင်ဖီရှောက်တီထော်ပရီတင်းဆောင်နေကြရတယ်လို့သိရပါရင်အစားထဲမှာပေါ်ရခိုင်ပြည်မှာကုန်စည်စီဆောင်ရီလန်ကောက်တီပိုလိုကျဲတက်လာဆိုတဲ့တောင်းကိုလည်းတန်စာပေးချင်ပါရယ်ရခိုင်ပြည်မှာဒင်နိုင်တောင်းကုန်စည်စီဆောင်ရီလန်ကောက်တီပိုလိုကျဲတက်လာနေပြီခင်ဒေသခံပြည်သူတို့အကျဲတက်ပိုဖိုင်းလာတယ်လို့သိရပါရယ်ရခိုင်ပြည်သူကုန်စည်တယူပို့ဆောင်ရီလန်ကောက်တီကိုစိုက်ကော့စီကကန်သန်ထားရှင်မုံအစိုက်စီတောင်းကျဲထားရှင်မုံတီကိုအယွန်နိုက်တီကတာတူမွန်သဲမဲထားသောဖိုက်ပါရယ်ရခိုင်ပြည်သူကုန်စည်ပြည်စီတောင်းလာတဲ့ကာတီဆိုခင်အယွန်ကသုံးရလောက်ရာဂရာကလေးလိုင်းမှာအနည်းဆုံးခဏရတပဲကနေအမြောက်ဆုံးဆေရာလောက်ကြာရင်လို့ကုံကသမတီကပရော်ပါရီယပရိကနေလဝင်းကဲသန်းကုန်တီလေအယောင်ကတော့ပုံမြနေပြီခင်လာမေရာဘောအရှင်ပိုဂရန်ကမုန်တီဟိနေလို့ဆိုပါရင်ရခိုင်ပြည်ကကွန်လန်ကောက်တီမှာစိုက်ကော့စီကစိုက်စရီဂိတ်အဆောင်းဆောင်းဖဲကျော်ရာပြီခင်ဂိတ်အလိုက်ကဲသန်းရှင်တီကလည်းသဲမဲထဆော်ပါလိုင်းမှာရသီတော်မုံတော့ပလာဝမေဘုံမုန်နဲ့ကန်ထောက်ကင်းနဲ့အန်မုန်နဲ့ဒလာရှော့အပါဝန်ရခိုင်ပြည်တော်ကွန်စစ်ပို့ဆောင်ရင်းလန်ကောက်တချို့ကိုလည်းစိုက်ကော့စီကကဲသန်းပိတ်ပုံထားတယ်လို့သိရပါရယ်။ဆာလာဘရီကင်ရခိုင်ပြည်ကတိုင်းနယ်စစ်တုံးတချို့မှာစရဝံမဟိဆော2နိုင်လောက်ဂရနင်လို့ဒေသခံဒီကြံ့မာရီအခါခဲ့ဖိုင်းနေဆိုတဲ့တောင်းကိုလည်းတန်စာပြချင်ပါရယ်။ရခိုင်ပြည်ကတိုင်းနယ်စစ်တုံးတချို့မှာစရဝံမဟိဆော2နိုင်ကျော်လောက်ဂရနင်ပြဖိုက်တဲ့အတော့ဒေသခံဒီကြံ့မာရီအခါခဲ့ဒီဟိနေတယ်လို့သိရပါရယ်။မရောင်းမုန်းနဲ့တညွန်တိုင်းနယ်စစ်တုံးမှာကွန်ခွားရဲ့2021ခုနှစ်ကအထူးကစရဝံလာခပရီနောက်ပိုင်းအစတော်စရဝံမရောက်လာတဲ့နဲ့တော့အထာတဲ့သူနာပူနဲ့ရာစီကူသားခံနေကြရသောဖိုက်ပါရင်ယောအမ်ဘရွန်ရမ်ဘရွန်နဲ့စကူချန်တိုင်းနဲ့စစ်ုံမှာလဲစရဝံမဟိဆော2နိုင်နေပေါ်ဂရနီပရီကင်ရသစ်တော်မုန်းနဲ့မစေချန်အုပ်စုကဥကတိုင်းနဲ့စစ်ုံမှာလဲ2020ခု၌စစ်ုံဇာဖွန်ရှင်ကပေါ်လာဟင်ရှင်တိစရဝံမဟိလို့ဒေသခံတိအနေနဲ့ကျဲမာရီအခါခိတိကလိုနေကြရတယ်လို့သိရပါရယ်တစားတဲ့မှာမွန်ဒေသတော်သနာနည်းကိုလည်းတောင်းစားပြလာဖို့ဖိုက်ပါရင်မြန်မာပြည်မှာစိုက်ကော့စီမိန်တိုင်ဖြားစီခါရနေရင်နဲ့အဆောင်းအုံ1600ကျော်ဟင်းလာဆိုတဲ့တောင်းကိုတောင်းစားပြချင်ပါရင်မြန်မာပြည်မှာဆန်းရနာသင်္ခါရတနိုင်ကျော်ကာလာတွန်းစိုက်ကော့စီမိန်တိုင်ဖြားစီခါရဘာသာရီအဆောင်းအုံဒီအပါဝန်နေရင်နဲ့အဆောင်းအုံ1600လဲတာတစ်စီကုန်းထားမနဲ့ဟင်းလာရလို့ဇူလိုင်25ရက်နေ့က ISB မြန်မာ၏ထုတ်ပြန်စာရသိရပါရင်ဆန်းနာသင်္ခါရ2021ခုနှစ်ဖေဖော်ဝါရီတရနေ့က2022ခုနှစ်ဇူလိုင်15ရက်နေ့အထိနိုင်ငံတော်လာနာကိုင်ပဋိပက္ခဒီဂရာစိုက်ကော့စီတဲ့မိန်တိုင်ဖြားစီခါရနေနဲ့အဆောင်းအုံတိ1600ကျော်ဟင်းလာစော်ဖိုက်ပါရင်မိန်တိုင်ဖြားစီခင်္ဂါရရဲ့အဆောင်းအုံ1600ကျော်ထဲမှာစကိုင်းလိုက်ဒေသကြီးကအဆောင်းအုံ1000ကျော်ဖြားစီခင်္ဂါရပြီးခင်ဖြားစီခင်္ဂါမှုအမြတ်ဆုံးဒေသတစ်ခုဖိုက်ပါရင်စိုက်ကော့စီတဲစော်ဆန်းနာသင်္ပြီနောက်ပိုင်းအပရိုင်မေးပြည်သူတို့ကိုနင်းစင်ဖန်စင်နှိမ့်စားတဲဖက်စော်တိကြီးရော်တီကနေရင်နဲ့အဆောင်းအုံတိကိုမိန်တိုက်ဖြားစီစော်တိ
ဥပဒေနဲ့မကိုင်းညီတဲ့လော်ရက်တီကိုလှုပ်ဆောင်နေသောပြိုင်ပါရီအင်ဒိုနီးရှားမှာပြုလုပ်ဖို့စာရင်းလေးချမ်းမှုမှာဂျပန်ပါဝင်ဖို့ဆိုတဲ့တောင်းကိုလည်းတန်ဆာပေးချင်ပါရီအင်ဒိုနီးရှားနိုင်ငံမှာပြုလုပ်ဖို့ဟင့်ရယ်စာရင်းလေးချမ်းမှုထဲမှာဂျပန်နိုင်ငံကပထမဆုံးအကရင်ပါဝင်လာဖို့လို့ဂျပန်ဝန်ကြီးချုပ်ဖူမီယိုခီရှိတာကအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုနဲ့တွေ့ဆုံပြီးနောက်ပိုင်းဇူလိုင်20ခန်းကနေကပရိုဂရမ်လိုက်ပါရီဂျပန်ဝန်ကြီးချုပ်ခီရှိတာကအင်ဒိုနီးရှားဆိုဂျပန်၏အဓိကမဟာဗျူဟာမြောက်လာတွေ့ဖို့နိုင်ငံတစ်ခုဖိုက်တယ်လို့ပရိုခါပရီကင်။ဩဂုတ်လ3ရက်နေ့မှာပြုလုပ်ဖို့ဟင့်ရယ်ဆာရီလီချွန်ဆိုမှာဂျပန်ကောင်ကရီတက်တီလဲပါဝင်လာဖို့လို့ဆိုပါရယ်။အင်ဒိုပစိဖိတ်ဒေသမှာဒရုန်းအောင်ကီလာဆိုကိုတိုက်ဖြားရတော့အမေရိကန်နဲ့ဩစတြေးလျလိုပိုင်တခါနိုင်ငံတွေကကရူဇာနေခဲ့ဆိုမှာဂျပန်ကပါဝင်လာဆိုဖိုက်ပါရယ်။အင်ဒိုနီးရှားနိုင်ငံဆိုဂျပန်ပို့ကုန်တီတော့နေဗန်စီလင်ရောက်နေရာမှာဟင့်ရယ်ဇီကွာဖိုက်ပြီးကင်။2020ခုနှစ်ဂျပန်၏ပို့ကုန်တန်ဖို့ဆိုအမေရိကန်ဒေါ်လာ 6.9 ဘီလီယံထိဟင့်ရယ်လို့သိရပါရီဖိလစ်ပိုင်မှာအာဘရောင်းငလျံတစ်ခုလှုပ်လို့လူ9ယောက်ထားမနေ့တည်ဆုံးဆိုတဲ့တောင်းကိုလည်းတောင်းစားပေးချင်ပါရီဖိလစ်ပိုင်နိုင်ငံမနီလာမြို့မှာဂျူလိုင်20ခန်းရနေ့ကအာဘရောင်းငလျံတစ်ခုလှုပ်ခဲလို့လူ9ယောက်ထားမနေ့တည်ဆုံးလာပြီးခင်လူတစ်စင်ကျော်ထိခိုက်ဒဏ်ရာရလာရီလို့သိရပါရီရောင်းငလျံဆိုပရာရက်ရှတာစကေအဆောင်ခနိုက်တန်နမ3ဟင်းပြီးခင်အဗရာပရင်နေတောင်းနန်းဒေသကိုဘူဟိုဘရုတိုက်ခဲခါရီလို့ဖိလစ်ပိုင်မိကြောင်နဲ့ငလျံဗေဒအင်စတီကျူကအဂရီကေရီနက်တိုဆိုလီဒန်ကပရော်ပါရီငလျံလှုပ်ခဲမွန်တော်အဆောင်အဒီပရိုဂျာမွန်ကောင်အခုပိုင်လူသီဆွန်ဒန်ရာဟာကဲဆော်ဖရိုင်ပီကင်ဖိလစ်ပိုင်သမ္မတတိုင်းဖာဒီနန်မာကော့စ်ဂျူနီယာဆော်ဂျူလိုင်20ရက်နေ့မှာဒုက္ခသည်တီနဲ့တွေးဆောင်လာဖို့လို့တည်ဟပါရီငလျံလှုပ်ခဲမွန်ကောင်မရောက်ပိုက်ပရင်နေဟင်းစစ်လုံနဲ့နေရအဆောင်အမြောက်အပြောင်းပြားစီလာပြီးကင်နောက်ထပ်ငလျံလှုပ်ခဲမွန်တီဖရိုင်ပေါ်လာနိုင်ရလို့ဖိလစ်ပိုင်မိကြောင်နဲ့ငလျံပိသအင်စတီကျူကတတိပိထဆော်ဖိုက်ပါရီပရီဒွန်သတော်နီနဲ့ဒီသာရွန်သတော်နီကိုတွန်ဆာပိခဆော်ဖိုက်ပါရီကျွန်တော်ကဓညာဦးပါဆယ်လီဘီကမဆိုင်တီနုံကနိုင်ငံတကာသတော်နဲ့အာဆယ်သတော်နီကိုပြောပြထားပါရီကာလီဆောင်မူထားပဲရှိပါပါကစ္စတန်ရီပိသံပြည်သူတွေကိုတရားနိုင်ငံကဒုတိယအကြိမ်အကူအညီပေးဆွေးသတော်ကိုပရပရပြပါမယ်ပါကစ္စတန်နိုင်ငံအနာတော်ဘက်ဘလူရှစ်စတန်ပြည်နယ်မှာမိုကီလိုရီဖီတန်ပြည်သူတွေကိုတရုတ်ကကီဆရဲအကူအညီတွေမကတဲ့ခံရပိုက်တွေကဒုတိယငင်ထဲပိခါရီလို့သိရပါတယ်တရုတ်ကရီဖီတန်ပြည်သူတွေတော့အစအသားထောက်ရှာရကနေတထောက်လောက်ကိုပေးထားရလို့ဘလူရှစ်စတန်ခေဆိုင်တရုတ်ဆွေသားမျိုးဖော်ရအဂီဂေဖရိုက်သူဘရာဇီကာစီကပရပါရီယပိကေရီကီမွန်ကောင်လဲဆက်ပရက်တာနိုင်ငံပြည်သူတွေတော့ဆိုလာဘရာဘော၃လကျော်ကလေးထောက်ပံ့ပိခါရီလို့သိရပါတယ်ပါကစ္စတန်နိုင်ငံတော်မှာဂျူလိုင်လဆီလရဲနေကမိုကီခါလိုတည်ဆုံးရလို310ရာနဲ့ဒါရာလော်ရီလူ295ရာတိဟင်ရလို့အမျိုးသားတဘဝဖြစ်ရနေထိရှောက်ရဲအာနာပိုင်အန်ဒီအမေကတရားပါရီ30တင်မှာပါအန်ဒိုနီးရှားနဲ့တရောင်းနိုင်ငံပူပေါင်းဆော်ရီခိုင်မာစီဖို့ဆွေးနွေးဆွေးတရားနဲ့ဆက်ရှာပါရီအန်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုနဲ့တရောင်းသမ္မတရှီဂျန်ဖရန်ရောနိုင်ငံအချုပ်စီပေါင်းဘုံဖွမ်ဖို့တိုတရီနဲ့ပူပေါင်းဆော်ရဲမွန်ခိုင်မာစီဖို့တရားနိုင်ငံပေကြောင်မြို့မှာဂျူလိုင်လ20ခါရဲနေကတွေ့ဆုံဆွေးနွေးခဲ့ပါရီ။ရန်ဆွေးနွေးမှုမှာနိုင်ငံဘက်ဆောင်မဟာဗျူဟာမောင်းမိုက်ဘက်ဆက်ဆောင်မောင်းအကောင့်ထေဖော်ရီနဲ့ငါနိုင်တာစီမံရှင်းအတိုက်တဲ့အရှင်မောင်းဘောသဘောတူခဲ့ပြီ။ပညာရေးခရီးလောလောင်းကအပါဝါနိုင်ငံသူနိုင်ငံသားအရှာရှာရောင်းနေစီဘောဆော်ရဲမွန်တေပါဝါရီလို့သိရပါရီ။ရာဘရန်ရန်ဝါနဲ့လုံးစီမံကိန်း BRI နဲ့ဂျကာတာဘန်တော်အမရာရထလောင်းကိုထန်ရှားကျော်ကရီစီမံကိန်းတခုအပြိသက်ဘောကတိပုခရီလို့သိရပါရီအန်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုဆိုဖေဖော်ဝါရီလကကြောင်ပါကရီဆရာဒီအော်လဘက်ပြပွဲနောက်ပိုင်းတရုတ်နိုင်ငံကပထမဆုံးရလာရဲနိုင်ငံခရော့ကောက်ဆော်တရားဖိုက်ပါရီအနာနိုင်ငံတွေကပိုက်ဆိုးထားကလေးရုရှားစီးပွားရေးထန်ရှားဆော်တဲ့ပိုကောင်းနေလို့ IMF ပြလိုက်တဲ့သတင်းကိုတန်ဆက်ပြပါမယ်ရုရှားကအနာနိုင်ငံတွေကတန်ခဲပိုက်ဆိုးထားကလေးစွမ်းအောင်စီနိုမရတဲမွန်ကောရုရှားစီးပွားရေးထောင်ချောက်စတဲ့ပိုကော်နယ်လိုနိုင်ငံတကာငွေကြေးရောင်းပွဲအဖွဲ့ IMF ကဂျူလိုင်လ20ခါရနေ့မှာပရိုကော်လိုက်ပါရီပိုက်ဆိုခံရရရှိမှာရုရှားဘိုဟိုဘာနဲ့ရုရှားမူဝါဒရေးဆွေးလူတီဆိုဘန်ဒရီပရိုဂျာလာတဲ့အခေနဲ့မဖရရအောင်လောက်နိုင်ခါရတော့ရုရှားရေးစီးပွားရေးဆော်ထောင်တလားမဆိုးခါလို့ IMF စီးပွားရေးပညာရှင်ပီယာရီအိုလီဘီယာကော်ရက်ရှင်ကပရိုပါရီယာဘရန်စွမ်းအောင်စီနော်မလာတဲ့လားဆိုရုရှားစီးပွားရေးအတွက်ဝန်ငွေအမြောက်ကြီးရာဟင်းစီပါရီအမေရိကန်နဲ့တရုတ်အပါဝန်အဓိကစီးပွားရေးအားအကြီးနိုင်ငံတွေအနေနဲ့စီးပွားရေးနှစ်ခွင်းနေရအရှိမရုရှားစီးပွားရေးဆိုထောင်ချောက်စတဲ့ပိုကောင်းနေလို့ဆိုပါရီစ
ဆလာဘီကအကစားတရနီကိုတန်ဆက်ပြီးရှောင်းပါရီအန်တိုနီအေပရော်ရီဂီကိုအေဂျက်စ်တိုမရတဲမဲဆွေတရံကိုပရပရာပြီးပါမယ်ညတရံကလေးအေဂျက်စ်အတန်ကအသားရဲ့အဓိကတော်ဝန်ကစားသမားအန်တိုနီကိုအသားမှာဆိုင်းလို့ရတဲ့အတော့သူ့အတွက်တမန်ထားတဲ့ပရော်ရီဂီကိုတိုမရတဲမဲလိုက်တယ်လို့သိရပါရီအေဂျက်စ်ရေအန်တိုနီအတွက်အရင်ကတမန်ထားတဲ့ပရော်ရီဂီဘောင်းခရာစီရှိုက်တန်ကပေါ့ရှိုက်စီလေသားတီတိုမရတဲမဲလိုက်စော်ဖိုက်ပါရီမယူအသားနေပါတိုက်တဟဲကလည်းရအပရော်ရီတာဒီမကုန်ခါအန်တိုနီကိုအရိုက်ခေါ်ယူပြီးပေါ့မယူအသားတန်ဝါဟင်းရဲ့လူတွေကိုတုတ်ဆူထားရလို့သိရပါရီအသက်90နိုင်နိုင်အရဲအန်တိုနီဆိုအေဂျက်စ်အသားကိုကဲ့တွေ့ပူခါရဲနေပြတဟဲလက်အောင်မနှစ်နိုင်ကစဲထားပြီးကပွေးပေါင်းခနိုင်စီကိုဝေးကစဲထားစမှာပုံကနိုင်စီသုံးကိုသွန်းယူနိုင်ခါရလို့သိဟင်ရပါရီကစဲဒီမှာပါကာမန်ဂျူးကိုပရော်ရီဂီယူရိုသားနိုင်စင်နဲ့နာပိုလီခေါ်ယူဆိုရဲတန်းကိုပရပလာပြီးပါမယ်အီတလီစီးရီးယားကလေးနာပိုလီအတန်းကဖိနာပါရှိအတန်းဤတော်ကူရီယားလေဝီဆာနာကလူကာမန်ဂျီကိုပရော်ရီဂီယူရိုသားနိုင်စင်နဲ့တရဝန်ခူယူလိုက်တယ်လို့သိရပါရီနာပိုလီကကာမန်ဂျီကိုအတန်းနဲ့၃နိုင်ဆာရှောက်ရှောက်ဆိုဖို့ဖိုက်ပြီးကဆာရှောက်တဲ့မှာနောက်တဲ့၂နိုင်သဲတုံးတူကွာဟင်းရဲ့အရှယ်လေးထေတုံးထော့ဆော့ဖိုက်ပါရီအတန်းနိုင်စင်ငါးနိုင်အရေကာမန်ဂျီဆို2020တခုနိုင်ကမှာတရော့ဆူပါကလေးဘေဂျွန်ကူအာတန်းကနေဖိနာပါရှိသောပရော်ဝီလာဆော်လေးဖိုက်ပါရီကွန်ဂါရီဘောလွန်ရာဒီကမှာပရော်ရီလာရဲ့ကမန်ဂျီဇောဖိနာပါရှိအတွက်ခီဆောင်ပရာတာထော်ပြီးကပွေးပေါ၄၀တိပေါဝန်ကစဲပီထော်ရီလိုတင်ဟင်ရပါတယ်။ဂွေဒိုရိုဒရီဂွက်ကိုခေါ်ယူပေါ်အေဗာဒန်ဆိုင်းဝန်ဇန်နေဆိုရဲတောင်းကိုပရပရာပြီးပါမယ်။ပရီးမီးယားလိဂ်ကလည်းအေဗာဒန်အတန်းကရီယယ်ဘက်ကအတန်းကွန်းလေလူဂွေဒိုရိုဒရီဂွက်ကိုခေါ်ယူပေါ်ဆိုင်းဝန်ဇန်နေလို့သိရပါတယ်။အေဗာဒန်ဆောကွန်ဂါရီဘောလွန်ရာဒီကတောင်ဆောင်မအခေနေကနေလွဲမြောက်လာပြီးကလဲအပရော်ရီရာဒီမှာအတန်းကအာရီဘိုကရူဇာနီဆိုဖိုက်ပါရီဂွေဒိုရိုဒီဂွက်ဆိုအာဂျတီးနားလဲဝီဆာအတန်းနဲ့24ပွဲကစဲထားပြီးကလာဝ2020ခုနှစ်ကဘာဖလော့ပရိုက်ပွဲမှာလေနေဘရာလီယိုနီစကာလိုနီအာဂျတီးနားအတန်းကိုဥဆော်လာဖို့ကစဲသမားတယောက်လေးဖိုက်ပါရီအေဗာဒန်ကအသက်90ဆိုင်နာရီဂွေဒိုရိုဒီဂွက်တော့ရီယယ်ဘက်ဒန်နဲ့ဆက်သွယ်ဆွေးနွေးနေကလေးသဘောတူညီမှုမရာတင်လို့သိဟင်ရပါရီနိုင်ငံတကာသတင်းနဲ့အကစားသတင်းတွေကိုတောင်ဆက်ပြီးခါဆိုဖိုက်ပါရီအကျွမ်းကဆောင်းသိနှုန်းပါအကျွမ်းရော Arakan Business Media ကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေကို Facebook Page, Website, YouTube, Telegram Channel နဲ့ Google Podcast ဆိုမှာလဲဝင်တော့နောက်ထုတ်နေပြီးခင် Android Phone တွေအတော့ Arakan Business Media Application ကိုလဲ Google Play Store မှာ Download လုပ်ကနာနောက်ထုတ်နေပါရယ်အကျွမ်းရော Arakan Business Media ကိုနောက်ထုတ်ပြီးခါကတည်းကအာရခပြည်သူပြည်သားမိဖပြည်သူပေါ်ရောစိုင်းရှဲတာခကိုကြီးကျမ်းမခေါင်းနေနဲ့ပေးစုံနေခဲ့ပါစီလို့အကျွမ်းရော Arakan Business မြို့မုံတို့ကဆူတောင်းမိုက်တာပေါ်သားလိုက်ပါရယ်နောက်ထပ်ပြီးခါလို့အာရခပြည်သူပြည်သားတို့ကိုကျေးဇူးအထူးတောင်းပါရယ်အကျွမ်းရှောင်းဖြူညိုပါ